Yeah.
ကောင်းကောင်းဝေးဆိုင်ပြီတပွေလွမ်းကြတာရဲ့ဓာရီဝေးကလူတစ်စီငယ်ကြည့်ဖို့မမေ့တဲ့နိုင်နဲ့ပြောင်းသွားကြောင်းတဲ့ဆိုတော့အနေနာခံလို့ရဲ့ဒီလိုရင်းပြီးရရဲ့ဒီကိစ္စတော့တန်းနေမောင်ရဲ့ဒီလို